က်ဒီအလုံးမျိုးနဲ့လူဦးတော်လည်းတပိတ်စစ်ကြောင်းမှာတော့အထူးသဖြင့်လူငယ်တွေအများစုရှိနေတာဖြစ်ပါတယ်။ဒါပြေဟိုဒီမှာကျောင်းဆရာမတွေပါမယ်။နောက်ပြီးတော့ဟိုမှာရက်စင်ဝင်တဲ့နေနေရတယ်။အဲ့တော့ဒီအောက်ချင်းမြိတ်လမ်းကိုရဲကားတွေအလွယ်တကူဝင်လာပြီးတော့ခြေခွင်းတော်မခံရအောင်ဦးတိတ်တွေမှာလည်းကျွန်တော်တို့အကာရန်တားစီတွေတက်နေတဲ့လောက်လုပ်နေတာကိုတွေ့ရတယ်။အဲ့လိုပဲဒီဘက်တချမ်းမှာလည်းပဲအကာရန်တွေတားစီတွေလုပ်နေကြတယ်။ဒီလူတွေကတော့သူတို့အလွယ်တကူလာပြီးတော့ဖြိုခွင်းတာမျိုးမခံရလို့တက်နေတဲ့လောက်တာကွယ်ထားတာမျိုးတော့ကျွန်တော်တွေ့နေရတယ်ဗျ။ပဲကြောင်းလည်းဗျာဒီလိုပြန်ပါဘုနေ့အလုံးပါပါရှင့်ဩဟုတ်ကဲ့အခုဒီစီတန်လောက်ထားလားခုတက်လာတော့ဟုတ်ပါရဲ့ရှင့်ဟုတ်တော့လေစီတန်လောက်ထားဘယ်လောက်ကြာပြီလဲလမ်းမထွက်နေရအောင်ဘယ်နေရာတရားရှိလဲကျွန်တော်တို့ကစားပြည့်ပြည့်ချင်းဒီစေဆိုးရအာနာတိမ့်လိုက်ပြီဆိုတော့ကျွန်တော်တို့အားလုံးစီတန်လောက်မယ်လို့ဆုံးဖြတ်ရစားပြီးတော့ဒီလမ်းကြောင်းထဲမှာလဲလမ်းကြောင်းနေစားပြီးတော့ပညာရေးကနေဆက်ထွက်တယ်ကျွန်တော်တို့တရက်မှမပြတ်ခဲ့ပါဘူးလိုက်ခဲ့ပါရဲ့ရှင့်ဟုတ်ကဲ့အခုဒီအရင်တော့ရောဒီနေရာမှာပဲပြတာလားတခြားနေရာမှာပြတာလားဟုတ်ပါရှင်ကျမတို့ရဲ့အပညာရေးတပိတ်ကတန်းယုံရှိမှာပါရှင် RC3 ရှိမှာအားလုံးရှိပါတယ်ဒါပေမဲ့28ရင်းနေတော့ဆိုရင်ဒီအာနာရှင်စေအုပ်စုကကျမတို့ရဲ့အပြင်းမဲ့တဲ့ဒီသူတွေဆရာမတွေကိုတနက်နဲ့ပြစ်ပြီးတော့ချိုးခွင်းတော့ပါတယ်ရှင်အဲ့ဒီအချိန်မှာကျမတို့ရဲ့ဒီပညာရေးတပိတ်ကသက်ဆိုင်ရာမျိုးနယ်အလိုက်ပဲပေါင်းစည်းပြီးတော့ဆန္ဒပြည်သူတွေနဲ့ဒီဆန္ဒထုတ်ဖော်တော့ပါရှင်ဟုတ်ကဲ့အခုဒီမှာပေါ့နော်အခုဆိုရှင်လူဦးရေလည်းတစ်ဖြည်းဖြည်းနဲ့နည်းလာတယ်ပေါ့နော်အဲ့ဒီပုံမှာရောဗာမပြောချင်းလဲဗာပြောချင်းလဲဆိုတော့ပြည်သူတွေရောပေါ့နော်မကြောက်ပါနဲ့ကြောက်စိတ်ကိုတွန်းဖယ်ပြီးတော့ဒီမတရားတဲ့အာဏာရှင်စနစ်ကိုအမြင့်ပြအောင်တွန်းလှန်ပေးပါလို့ပဲတောင်းဆိုချင်ပါတယ်ရှင်ဟုတ်ကဲ့အခုဆိုလို့ရှင်ဒီ RP Dream ကပြစ်ခတ်မှုကြောင့်ပဲလိုင်တာရဆရာမဆုံးသွားရတယ်ဒီဆရာမကြီးလည်းဒါဆရာမတို့လိုဒီပညာရေးဝန်ထမ်းပဲပေါ့နော်အဲ့ဒီလိုမျိုးကိုနဲ့ဘောင်းအတူပညာရေးဝန်ထမ်းတယောက်ဒီအကျန်းဖက်ပြစ်ခတ်မှုကြောင့်ဆုံးမသွားတဲ့ပုံမှာဘာများပြောချင်လဲ။ဘာများပြောချင်ပါလဲဆိုတော့ကျမတို့ကဆီယာမတွေကမြေပြူကင်ပြီးတော့ပဲခလေးတွေရဲ့ဘဝကိုအကောင်တဲ့ပုံပေါ်ပေးရတာပါ။ဒါပေမဲ့ကျမတို့ကဘာလဲနဲ့မှလည်းမရှိပါဘူး။ငိမ့်ညာဆိုဆန္ဒပြနေတဲ့အချိန်မှာဒီလိုမျိုးဆီယာမတွေကိုဘာလဲနဲ့မှမပါတဲ့ငိမ့်ညာဆိုဆန္ဒပြနေတဲ့အပေါ်မှာဒီလိုဖြိုကျော်ခွင်းပါတော့ကျမတို့အနေနဲ့လုံးဝမခံရနိုင်ပါဘူးရှင့်။ကျမတို့ရဲ့ညည့်ရည်တွေတွေးတွေကြောက်သွားတဲ့အတွက်ကျမတို့ဒီအာဏာရှင်စနစ်ကိုလုံးဝစန့်ကျင်ပါလေရှင်ဒါကြောင့်မို့လို့ကျမတို့ကဖြစ်တဲ့နီးနဲ့မရရတဲ့နီးတွေကနေပြီးတော့အာဏာရှင်ကိုတွန်းလှန်ဖို့ပြည်သူတွေနဲ့လာရောက်ပူးပေါင်းတာပါရှင်ဟုတ်ကဲ့ပါနောက်ဆုံးတစ်ခုအနေနဲ့ဆရာမတို့ဘယ်အချိန်နေထိရောက်တဲ့အထိတိုက်သွားဖို့ဖြစ်ပြန်ဘယ်အချိန်နေကျမတို့ဒီအာဏာရှင်စနစ်အမြင့်ပြုတ်သွားတဲ့အထိမကြောက်မရွံ့ဟောရဲရဲရင်ရင်တွန်းလှန်သွားမှာပါရှင်ကျေးဇူးများတင်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်ဆန္ဒပြတာဒီရက်ကဒီထိတ်မှာပဲပြတာတခြားနေရာမှာပြတာအဲတခြားနေရာမှာသွားပြတာပါအခုကျတော့ဘယ်လိုဖြစ်ပြီးတော့ကိုလမ်းပေါ်မှာပဲပြတာအခုကျတော့ဟာကိုမျိုးနယ်ပဲကိုပဲကိုပြီးတော့ပို့ပြီးတော့ကာခွဲရမယ်ဆိုလို့ဟုတ်ကိုမျိုးနယ်ကကိုပြီးတော့ခွဲပြီးတော့လုပ်တော့လीတခြားဘက်မှာအဲလူအုံနာလူအုံနာကိုပဲဗျာအဲလူခြေတွေပို့ပြီးတော့ဖြိုခွင်းဖို့အတွက်နေဝါတာပေါ့ဟုတ်ဟုတ်ကဲ့ဒီနေရာကိုတော့အကြမ်းဖက်ပြီးတော့ဖြိုခွင်းမယ်လို့ထင်လားဟုတ်တိတ်တော့မထင်မိပါဘူးဒီဘက်ကိုတော့ဟုတ်ဟိုဆန်းချောင်းဘက်ကပုံများနေရဆိုတော့တကယ်လို့တခုလုံးမယ်ဆိုလို့ချင်းတော့ဒါညီတို့ကတက်နိုင်လောက်ကာဝလုံးနေဟုတ်ကဲ့ဟုတ်တက်နိုင်တော့ကာမှာပဲဗျဒီကောင်လေးကဘယ်လောက်ဆေးဖြစ်မထင်လဲဟုတ်ရာဘာကြီးတော့ကာလောက်ပါရာဘာကြီးလောက်တော့ဟုတ်တော့ဟုတ်ပြီညီအခုဒီညီလိုပဲတဲထဲမှာဆန္ဒပြနေတဲ့ကလေးနှစ်ယောက်အဲ့ဒီတည့်ရက်ထဲမှာပဲပြစ်တက်ခံလိုက်ရတယ်ဗောနော်အဲ့ပုံမှာရောလူငယ်တယောက်နေပါပြောချင်တယ်အဲ့ဒီတော့ကတော့ဗျာကျွန်တော်တို့လူငယ်တွေကိုသူတို့အလိုအကျန်းဖက်ပြီးတော့လုံးဝပေါ့နော်တနက်ကူမှာကြီးအစ်စ်နဲ့ပြစ်တယ်ဆိုတာဒါပင်နိုင်ငံမှာမှတော့တိတ်ပြီးတော့မလုပ်ဘူးမအစိုးရကအခုစစ်တဲ့စစ်စိုးရအရန်ကိုလွန်နေလို့မြင်ပါတယ်ဗျအဲ့ဒီလိုမျိုးအချိန်တွေရောဒီမှာကြုံလာမဲ့ထင်လာကြုံလာလို့ရှင်တော့ညီတို့ဘယ်လိုတွေလုပ်မလဲစိုးရိမ်မှုတွေရောရှိလားဟုတ်အဲကြဲလို့အဲ့လိုကြုံလာခဲ့မယ်ဆိုရင်လည်းကျွန်တော်တို့လုံးဝတော့အတက်နိုင်တော့ကာဝေးအောင်ပါမှာဗျဟုတ်ကဲ့ပါညီဒီတိုက်ပွဲကိုဘယ်အထိတိုက်ပွဲကိုစဉ်းစားလာလဲကျွန်တော်တို့အာဏာပြန်မရမရှင်းတိုက်ပါမှာဗျကျေးဇူးနေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာအခုကျွန်တော်ရောက်နေတာကဒီအလုံးအောက်ချင်းမြိတ်နိုင်လမ်းဖြစ်ပါတယ်ဒီလမ်းတော့အခုမြင်တဲ့အတိုင်းပဲပြည်သူတွေကဒါရဲတွေဝင်လို့မရအောင်ပိတ်ဆို့လိုက်ပြီဖြစ်တဲ့အတွက်ကြောင့်မို့ဒီလမ်းနေတော့လမ်းနေကားတွေသွားလာဖို့အတွက်တော့မရတော့ဘူးဗောနော်အဲ့လိုပဲဒီမှာအခုတပိတ်ဆပြီးတော့ဖွင့်ပြီဆိုတဲ့ဟိုကဖေးဖေးဖေးနဲ့လူတွေကဟိုရောက်လာကြတာပထမယာကနဲ့ယာကနဲ့နေဖေးဖေးဖေးဟို3500 600လောက်အထိဖြစ်လာတဲ့အနေအထားမျိုးလေကျွန်တော်တို့ညီနေရတယ်ခင်ဗျ